UAB, with you on your journey of life. ဒီနေ့အောင်မြင်နေသူတွေတိုင်းဟာအချိုးအကွေ့များစွာကိုဖြတ်သန်းခဲ့ပြီးသူတွေပါဒီလိုအခက်အခဲအချိုးအကွေ့တွေကိုသူတို့ဘယ်လိုဖြတ်သန်းခဲ့ကြလဲဆိုတာ 70TV ရဲ့ Turning Point စီစဉ်ကနေတင်ဆက်ပေးတော့ပါမှာဒီနေ့ Turning Point မှာတော့အမျိုးသမီးတစ်ယောက်ဖြစ်ပေမဲ့အတူညီတဲ့စီးပွားရေးလုပ်ငန်းတွေကိုစီမံခန့်ခွဲရင်းအောင်မြင်မှုတွေရယူနိုင်ခဲ့တဲ့သူတစ်ယောက်ရဲ့ဘဝအချိုးအကွေ့တွေကိုတင်ဆက်ပေးပါမှာအေးဆို Travel Group ရဲ့Managing Director တော့ဆုစုတင်မယ်ဖြစ်ပါတယ်ဟိုတယ်လုပ်ငန်းတွေခရီးသွားလုပ်ငန်းတွေသွင်းကုန်လုပ်ငန်းတွေကိုစီးပွားရေးကြောထောက်မှတ်ခံရှိတဲ့အမျိုးသမီးတယောက်ကဘလို့စီမံခန့်ခွဲခဲ့ရတဲ့လဲဘလို့အချိုးအကွေ့တွေကိုဖြတ်သန်းခဲ့တဲ့လဲဆိုတာကိုကျမတို့အခုနားထောင်ကြည့်ကြရအောင်ပါအမတို့၈တန်းလောက်ခရဲကနေစပြီးတော့အမအမေတွေကဒီဟိုအမတို့ပလဲမျိုးတင်มาပေါ့သူတို့ခြံရှိပါတယ်ပန်းနေစိုက်ထားတယ်အဲဒီမှာနောက်အပြေပင်နေစိုက်ထားတယ်အဲ့ဒါတွေကိုအဖေတို့အမေတို့ကသူတို့တော်တော်ပြီးတော့တပတ်တစ်ခါခူးတယ်ခူးပြီးတော့အမတို့ကအဲတုန်းကဟိုပါပေါ့နော်တက်မတော်သားမိသားစုပေါ့အမအဖေကစစ်တပ်ကဆိုတော့အဲ့တော့ဟိုဝင်ငွေကလည်းဒီ limited ပေါ့သားသမီးကလည်း၄ယောက်ဆိုတဲ့အခါမှာအမတို့ကအကုန်ကူးလောက်ရတယ်စီးပွားရေးကိုအဲ့တော့အမမေကဒီပန်းနေတပြေပန်းနေရောတစ်ခွာပန်းနေရောအရာတွေကိုခူးလာပြီဆိုရင်အမတို့ကကူစီးပေးရတယ်ကူရောင်းပေးရတယ်နောက်တစ်ခါအမကဒီဟိုအစ10တန်း9တန်း10တန်းလောက်မှာလဲအမကဟိုဘောကြောင်းပိတ်တဲ့အချိန်တိုင်းမှာအမကမုံလုတ်တယ်အမမုံလုတ်တာဝါသနာပါတော့ဟမ်ဘာဂါလေးတွေအဲ့လိုဆန်ဒရစ်လေးတွေလုတ်တယ်လုတ်ပြီးရင်အမကဒီစိုက်မတင်ရောင်းတယ်အဲ့လိုပေါ့နော်ဟောမ်မိတ်လေးကိုနောက်တစ်ခါအမ10တန်းကြောင်းပြီးလို့ကြောင်းပိတ်ထားတဲ့အချိန်မှာအမအဲ့ဒီဟာကိုဆက်လုပ်တယ်ဟမ်ဘာဂါဆန်ဒရစ်တွေလုပ်ပြီးတော့အမမတို့ရဲ့ဒီအထက်ကနှစ်ကမာရွတ်အမကျောင်းပေါ့နော်အဲ့မှာအမညမလေးတွေကဆက်တက်နေတော့မယ်ဆိုတော့သူတို့ကအမကောင်းမောင်းပြီးတော့မှကျောင်းပို့ရတယ်ပို့ရဲဆိုအိမ်ကနေကောင်းမောင်းပြီးကျောင်းပို့ရင်ဒီမုံတွေကိုတယ်ဝါပြီးတော့ကျောင်းကန်တီးမှာအမရောင်းခဲ့တယ်အဲ့ဒီဈေးတယ်ကိုပေးခဲ့တာပေါ့နော်သူကရောင်းထားပေးတယ်ညနေဆိုအမပစံပြန်သိင်းနဲ့အဲကလေးတွေကိုကျောင်းပြန်ချိုးအဲ့လိုကနေစတော့အမတို့လုပ်ခဲ့တာပေါ့နော်ငငယ်တုန်းကအမကဖြစ်ချင်တာကလေကျောင်းဆရာမပေါ့ဒီ university မှာ professor အဲ့လိုမျိုးသုံးဟုတ်ရင်အမက diplomat အဲ့ဒါအမဖြစ်ချင်တဲ့ဖြစ်ချင်ခဲ့အမက university မှာဒုတိယနှစ်အင်္ဂလိပ်စာအဓိကနဲ့တက်နေတယ်အချိန် 1988 အရေးခင်ပေါ့နော်အဲ့ဒီအချိန်ကျတော့အမတို့ဒီ generation ကတော့ဟို lost generation လို့ခေါ်ပါတယ်ဆိုတော့အမတို့အကုန်လုံးပညာရေးတွေရပ်သွားတယ်အဲ့ဒီအချိန်မှာအမကတော့ကံကောင်းတယ်လို့ပြောမှာပေါ့အမဖေကကောင်စစ်ဝင်ကျုံနဲ့ဟောင်ကောင်ပြောင်းသွားတယ်ပြောင်းရတော့အမအဲ့ဒီကိုလိုက်သွားတယ်လိုက်သွားပြီးတော့ဒီမှာကျောင်းပိတ်ထားတဲ့အချိန်ပေါ့နော်နှစ်နှစ်ခွဲအဲ့ Diploma in Accountancy ဆိုတာတက်ရတယ်အဲ့လိုဟောင်ကောင်ရောက်သွားပြီးတော့အမအဖေနဲ့ဒီ businessman တွေပေါ့အဲ့မှာဟိုဟောင်ကောင်မှာတွေ့တာစကားပြောတာတွေအမဟိုကြားရတယ်လေ့လာရတယ်အဲ့ဒီအချိန်မှာအမစီးပွားရေးကိုလှုပ်ချင်တဲ့စိတ်ကလုံးဝပြောင်းသွားတာပေါ့နော်ဟုတ်အမကဒီ BA English ကိုပြီးအောင်တက်လိုက်တယ်။တက်ပြီးသွားတဲ့အချိန်မှာအမကစင်ကာပူမှာအလုပ်သွားလုပ်တယ်။အဲဒီနိုင်ငံသား company တစ်ခုမှာပြီးတော့ Indonesia မှာနိုင်ငံသား company တစ်ခုမှာအလုပ်သွားလုပ်တယ်။အမအမျိုးသားနဲ့အိမ်တောင်ကြတယ်။ဆိုတော့အဲဒီမှာအမတို့နှစ်ယောက်သွားလုပ်တယ်။လုပ်နေရင်လည်း Indonesia ကလုပ်ငန်းရှင်တယောက်ကသူကဘန်ပေါ့နော်။ဘန်လုပ်ငန်းရှင်ကမြန်မာပြည်မှာသူ့ရဲ့ဟိုဘန်ကွဲကိုသူခွင့်ကျင်တယ်။ဟိုဘန် rep office ပေါ့။ခွင့်ကျင်တော့အမကိုခန့်တယ်ပေါ့အဲ့မှာသူကအမကိုပြီးတော့ခန့်တော့အမတို့ပြန်လာတယ်အမကလည်းနောက်ထပ်ပြင်သစ်တစ်ယောက်နဲ့အဆက်အသွယ်ရပြီးတော့အဲ့ဒီပြင်သစ်က company ကြီးပေါ့သူကဒီကနေစံဝယ်တဲ့ company မြန်မာအစိုးရစီကနေစံဝယ်တာဝယ်တော့သူကအမကို agent ခန့်တယ် agent ခန့်တော့အဲ့ဒါတော့အမကိုအမမျိုးသားနှစ်ယောက်စလုံးလုပ်တယ်အမတို့ကအဲ့တုန်းကဆိုရင်တစ်နှစ်မှာသင်္ဘော10စီး15စီးလောက်တင်တာသင်္ဘောအကြီးကြီးတင်တော့အဲ့ဒါအရန်ကောင်းတဲ့အလုပ်ပေါ့နော် 95 နှစ်စမ်းမှာဒါကတော့အမကပထမဦးဆုံးမရဲ့အပြောင်းလဲပေါ့နော်ဆိုတော့မောက် Exo Travel Group Exo Decimo Travel Group ကနေပြီးတော့ဆက်သွယ်လာတယ်သူတို့ကပြင်သစ်အခြေစိုက်ခီးသွားလုပ်ငန်းပေါ့
အဲ့ချိန်မှာအမကခီးသွားလုပ်ငန်းဆိုတာကိုအမတည်တည်ချာချာမသိသေးဘူးအစ်စ်ပေါ့နော်ဆိုတော့အဲ့ဒါသူတို့ကဆက်သွယ်လာပြီး joint venture company ဒီမှာထောင်ချင်ပါတယ်ပေါ့ဆိုတော့သူတို့ကဘယ်သူခေါ်လာပြီးလဲဆိုတော့အမတို့ဒီဘဏ်လုပ်ငန်းမှာခင်မင်နေတဲ့ bank into suez ဆိုတာပြင်သစ်ဘဏ်ပေါ့နော်အဲ့ရ rep ဖြစ်တဲ့ဥလယ်ရီဆိုတာဗမာပဲဥလယ်ရီကအမကိုမိတ်ဆက်ပေးတာမိတ်ဆက်ပေးတော့သူတို့ကလည်းလူတွေတော်တော်များများနဲ့တွားတွေ့တယ်တွေ့ပေမဲ့အမနဲ့လှုပ်ချင်တယ်ပေါ့ဆိုတော့အမကတော့ tourism experience မရှိဘူးအဲ့လိုဆိုတော့ဒါမဲ့သူကအဲ့ဒါပြဿနာမရှိဘူးပေါ့နော်ဆိုတော့ဒါနဲ့အမလည်းသူတို့ကိုမသိဘူးမသိတဲ့အတွက်ကြောင့်အမနည်းနည်းလေးသူတို့ group ကိုလေ့လာတယ်လေ့လာပြီးတော့အမဒီ joint venture tourism ပေါ့ company ကို95နှစ်ကုန်လောက်မှမှမှတည်ထောင်ခဲ့ပါတယ်ပထမဦးဆုံးဒီဟို joint venture partnership နိုင်ငံသား group နဲ့စပြီးလုပ်ခဲ့တာပေါ့အဲ့ချိန်မှာအမအသက်25နှစ်ပေါ့အဲ့ချိန်မှာရန်ကုန်ဟိုဒီပြည်တွင်းပြည်ပပေါ့ဖိအားပေးမှုတွေကရှိတယ်လို့ပြောရမယ်ဘလို့လဲဆိုတော့အမတို့မှာအဲ့ချိန်မှာဆိုလို့ရှင် banking ကလည်းအဆင်မပြေဘူးเนาะနိုင်ငံတကာနဲ့လုပ်ကင်ဖို့ communication အနေနဲ့လည်းအဆင်မပြေဘူးအကုန်လုံးကအဲ့ချိန်မှာ challenging နောက် infrastructure လည်းဟိုမရှိသလောက်ပဲဒီမှာလေအဲ့လို hotel တွေလည်းမပြည့်စုံဘူးနောက် airline တွေကလည်းတစ်ချိန်လုံး cancel ဖြစ်တယ်ဟို schedule ပြောင်းနေဆိုတော့အခက်အခဲတွေနောက်တစ်ခါအမတို့ကဒီမှာဆိုလို့ရှင်ကားတွေကအရန်ဆုတ်တယ်အဲ့ချိန်မှာရှိတဲ့ကားတွေကနောက်အမတို့ဒီခရီးသွားတွေကိုပို့ရတဲ့ပုဂံမန္တလေးအင်းလေးတွေပေါ့နော်အဲ့ဒီအပြင်ပို့ပြီးဝေးတဲ့စစ်တွေများဦးလို့အဲ့လိုနေရတဲ့အမတို့ဆက်သွယ်ရေးခက်ခဲတယ်အဲ့ရလူတွေနဲ့အမတို့ဆက်သွယ်ဖို့ပေါ့နော်ဖုန်းနေမိုဘိုင်းနေဒါတွေလုံးဝအရန်ခက်ခဲတယ်အဲ့လိုမျိုးရှိတယ်နောက်တစ်ခုကနိုင်ငံသားနဲ့ဆက်သွယ်ဖို့လည်းခက်ခဲတယ်အမတို့ကနိုင်ငံသားကတူအော်ပရေတာတွေနဲ့နိုင်ငံသားကတူရစ်တွေနဲ့လောက်ရတာဆိုတော့သူတို့ communicate လုပ်ဖို့ပေါ့နော်တော်တော်ခက်ခဲပါတယ်အဲ့ခါကျတော့မတို့ကအဲ့တော့ fax ပဲရှိတယ် fax ကိုမတို့စလုပ်တဲ့အချိန်မှာကိုပိုင်တွင်းဖို့ကရှောက်ရတယ်ရှောက်ရတဲ့အတွက်မတို့ကမရသေးတဲ့အချိန်မှာဆက်သွယ်ရေးယုံကြီးကိုတော်တော်ပြီးပို့ရတယ်မတို့ပို့တဲ့ fax ကလည်းအဲ့ဒီဆက်သွယ်ရေးယုံကြီးမှာတွားပြီးယူရတယ်အဲ့လိုမျိုးတွေပေါ့နော်ဆိုတော့အဲ့လိုနဲ့စခဲ့ရတာလေအမတို့ဒီခရီးသွားလုပ်ငန်းနဲ့စခဲ့တဲ့အခါမှာဟိုအမတို့အတွက်ကအကြီးမားဆုံးဟိုအခက်အခဲကြီးပေါ့အဲ့ဒါကတော့2007 2008 အမတို့ဒီဟိုစအရေးခင်လဲဖြစ်တယ်တန်ခါအရေးခင်နောက်တစ်ခါ Cyclone Nargis ဖြစ်တယ်အဲ့ဒီအချိန်မှာဆိုလို့ရှင်အမတို့က company ကလည်းတော်တော်ကြီးနေပြီဝန်ထမ်းတွေလည်းအများကြီးဒီ Sakura Tower ကြီးမှာရုံးခန်းကြီးဖွင့်ပြီးတော့နိုင်ငံသား expatriate လည်းခန့်ထားတယ်နောက်အမတို့မှာ expense အများကြီးရှိတယ်အဲ့ဒီအချိန်မှာဟိုစီးပွား0ဖြစ်သွားတာပေါ့နော်လုံးဝ tourist ကလုံးဝမလာတော့ဘူးတခြားစီးပွားရေးရမှဒီနိုင်ငံတွင်းမှာရောင်းဝယ်ဖောင်ခါတာတွေကရှိသေးတယ်အမားတို့ဟိုစီးပွားကြတော့ tourist ကလုံးဝမလာတော့ဘူးလေမလာတော့ဘူးနောက်ဟိုပြည်တွင်းမှာလည်းအရန်ကိုစိုးရတဲ့အခြေအနေတွေဆိုတော့အဲ့ဒီအချိန်မှာအမားကဝန်ထမ်းတွေကိုလည်းဟို retain လုပ်ထားတာပေါ့နော်ဆက်ပြီးခံထားတယ်မြန်မာပြည်ကဟို resilient ဖြစ်တယ်ပေါ့နော်အဲ့တော့ဟိုစိတ်တကြအားမငယ်ပဲနဲ့အမတို့ပြန်စူးစမ်းကြတာပေါ့နောက်တစ်ခုအဲ့ဒီမှာအပြောင်းအလဲလို့ပြောရမှာပေါ့နော်ဘယ်လိုပြောရမလဲဆိုတော့အမတို့ဒီခီးသွေးလုပ်ငန်းတွေအကုန်လုံးကတကယ်တော့ competitor တွေပြန်ဘက်တွေဒါပေမဲ့အဲ့ဒီအချိန်မှာအမတို့အကုန်လုံးကစုပေါင်းပြီးတော့ဒီ destination ကိုပြန်ပြီးဟိုပြန်လဲဥမော့လာအောင်ပေါ့နော်အမတို့ဟို promote လုပ်ကြတယ်လုပ်တဲ့အခါမှာအမတို့ဒီဟိုအသင်းအဖွဲ့တွေပေါ့အဲ့မှာပေါင်းစည်းပြီးလုပ်ကြတယ်အဲ့တော့တယောက်နဲ့တယောက်လဲပို့ပြီးတော့စီးလုံးသွားကြတယ်2012 13ဒီပြောင်းလဲတွေပေါ့ဒီအစိုးရတက်တွေပါဖြစ်လာတဲ့ချိန်မှာတော့မားတို့ကအရန်ကိုတက်လာတယ်အဲ့ချိန်မှာ challenges ကနောက်တစ်မျိုးပေါ့ဘာလဲဆိုတော့မားတို့မှာဒီမှာဟို facility မရှိတာ ready မဖြစ်တာပေါ့ဆိုတော့မားတို့ infrastructure တွေ ready မဖြစ်ဘူး service က ready မဖြစ်ဘူးအဲ့တော့ဘယ်လိုဖြစ်လဲဆိုတော့ဒီ demand တွေကအရန်များတဲ့အခါမှာဈေးတွေကြီးသွားတာပေါ့ဈေးတွေကြီးတယ်နောက်တစ်ခါလောက်ကကန်ကအရန်ခတ်သွားတယ် booking တင်ဖို့တွေအဲ့လို flexible လည်းမဖြစ်တော့ဘူးအဲ့လိုတွေဖြစ်တယ်နောက်တစ်ခါဟို shortage ပေါ့ guide တွေမရတော့ဘူးကားတွေမရတော့ဘူးအဲ့လိုတွေဖြစ်တယ်ဟုတ်အဲ့တော့အဲ့လိုချက်ချင်းဖြစ်သွားပြန်ရောthousand
4-5 ပေါ့နော်အဲ့ချိန်လောက်မှာစပြီးတော့အမဝယ်ထားတဲ့မြေတွေကို10နှစ်လောက်ကြာတဲ့ခါပေါ့2014လောက်မှာအမစပြီးတော့မှဒီပကံမှာစပြီးဟိုဟိုတယ်လေးတစ်ခုကိုစောက်ပါတယ်ပကံ Lodge ဆိုရက်ဟိုတယ်လေးပေါ့နော်ပကံမှာပြီးသွားပါတယ်အဲ့လိုပြီးပြီး run နေတဲ့အချိန်အမတို့ဒီဟိုပါပေါ့အမအင်းလေးက project ကလည်းစထားတဲ့ project ကအမြန်ပြီးရမယ်ဆိုတော့ condition တစ်ခုဖြစ်လာတာပေါ့เนาะအင်းလေးမှာ hotel တွေကထပ်မပေးတော့ဘူးထပ်မပေးတော့ဘူးဆိုတော့အဲ့ project ကို2နှစ်တွင်ပြီးစအဲ့ဟာအားလုံးကိုဟိုဒါဟိုပါပေါ့ pressure ပေးလိုက်တယ်ဒီ hotel တွေမစောက်လုပ်ခင်ကလည်းဟိုစောက်လုပ်ရေးကအမျိုးမျိုးခက်ခဲခဲ့တယ်ဒီ permission ဘိုင်းမှာအမတို့ရပြီးမှမစောက်ရတော့ဘူးလို့တားမြစ်တာလည်းခံရတယ်ပေါ့เนาะနောက်တစ်ခါအဲစောက်လို့ရပါပြီဆိုတော့လေချက်ချင်းအမြန်စောက်ပါဆိုတော့အမအနေနဲ့ကဟို effort တွေပေါ့ physically or financially or အဲ့လိုမျိုးကိုခက်ခဲတွေ့ရပါတယ်။နောက်တစ်ခါမတို့ဒီခုနကပြင်သစ် partner တွေနဲ့ရန်ကုန်မှာမတို့ကဟိုဒီ colonial building တစ်ခုကိုပေါ့နော် tender တင်ထားတာရှိတယ်။အဲ့ဒါကိုလည်းမတို့က hotel လုပ်ချင်တယ်ဆိုတော့အဲ့ဒါက joint venture နိုင်ငံသားနဲ့ joint venture အမတို့တင်ထားတဲ့ဟာကလည်းနှစ်နှစ်လောက်ကြာနေပြီမထင်မှတ်ပဲနဲ့တန်တာဟိုပြီးသွားတယ် finalize ဖြစ်ပြီအမတို့ရသွားတယ်ပေါ့နော်ရသွားတော့ဒီမှာလဲအမကလောက်ရမယ်ဆိုတော့အဲ့ဒီအချိန်မှာအမဆုံးဖြတ်ရတာပေါ့အဲ့တော့တစ်ခုတော့လွတ်မှာရမယ်အဲ့ဒီသုံးခုတော့အမမလုံနိုင်ဘူးဆိုတော့အမအနေနဲ့ဒီ operate ဖြစ်နေပြီပေါ့နော်ဟို run နေပြီဖြစ်တဲ့ဒီပကံ Lodge Hotel ကိုရောင်းရတာပေါ့ရောင်းလိုက်ပါတယ်အဲ့ဒါအမတို့ကိုဝယ်ခြင်းနဲ့ partner လည်းရှိတယ်ဆိုတော့အဲ့လိုရောင်းရဖို့ဆုံးဖြတ်ချက်ကတော်တော်ခက်ခဲတယ်ဘာလို့ဆိုကိုအများကြီးပထမဦးဆုံးလုပ်ခဲ့တယ်အရန်လက်ကြိုက်တယ်နောက်တစ်ခါကဒီကိုစူးစမ်းခဲ့ရတာပေါ့နော်အဲ့လိုမျိုးတွေဆိုတော့အဲ့ဒါဒါမဲ့အမအနေနဲ့ကတခုရွေးချယ်ရတာပေါ့ဆိုတော့အမပကံ loss ကိုရောင်းလိုက်ပါတယ်လုံးခဲ့တဲ့၄နှစ်ကစပြီးတော့အမကဒီပြင်သစ်ဟို product ဖြစ်တဲ့ if brochure ဆိုတာသူကဟိုပေါ့ skin care နဲ့ cosmetic ဒီ brand ကိုအမစပြီးယူခဲ့တယ်။ယူပြီးတော့သွင်းတယ်သူကတော့အမကိုဟိုပေါ့ sole distributor ခံလို့ရတယ်ပေးလို့ရသွားတယ်အဲ့ချိန်မှာအဲ့တော့အမကသူနဲ့ sign ထိုးတဲ့အတွက်ကြောင့် direct ပေါ့နော်ရတယ်။ရတော့အမကသူ့ဒီ brand ကို promote လုပ်တယ်အဲ့တော့အမရဲ့ policy ကတော့အမကို exclusive distributor agreement ပေးနိုင်တဲ့ brand တွေကိုအမအူစားပေးတာပေါ့အဲ့တော့အမအနေနဲ့လောက်ရတဲ့ indirect အားတိုက်ရှိတယ်ဆိုတော့အမဒီ e-brochure ကို retail ဆိုင်ဖွင့်တယ်ဖြန့်ဖြူးတယ်အဲ့လိုမျိုးတွေအမလုပ်တယ်လုပ်ပြီးတော့နောက်တစ်ခါ wine ဆိုင်လေးဖွင့်တယ်ပေါ့ wine ဆိုင်ကလည်းဒီခုနအမရဲ့ Vietnam က partner ပေါ့နော်သူ Vietnam မှာရောင်းနေတဲ့vineyard တွေပေါ့ဒီသူတို့တွေစီကနေတိုက်ရိုက်အမအကုန်လုံးကိုစာချုပ်ချုပ်ပြီးတော့လောက်တာပေါ့အဲ့လိုမျိုးလောက်တဲ့အချိန်မှာမတို့ကတွင်းရတဲ့ပေါ့ import permit တွေပါတွေကသူကပိတ်ပြီးအဆင်မပြေသေးဘူးအဲ့တော့အမကဒီ wine လုပ်ငန်းကိုလည်းတည်တည်ဆာဆာတော့မလုပ်ဒါမဲ့အစပြုထားတာပေါ့နော်အစပြုထားပြီးတော့အခုမတို့လွန်ခဲ့တဲ့2နှစ်ကမှဒီ trading company က wine တင်သွင်းခြင်းကို official ရတယ်ရတဲ့အခါမှာအမတော်တော်များများနဲ့ချုပ်လိုက်တာပေါ့နော်အဲ့တော့အမအဲ့ဒါကိုတည်တည်ဆာဆာစပြီးလောက်တာပေါ့လိုဆိုင်ဖွင့်တယ်နိုင်ငံသားသားခန့်တယ်ဒီ wine expert ခန့်ပြီးတော့ရောင်းချရတယ်။နောက်အဲ့လိုလုပ်နေရင်ကနေအမဒီခုတော့အစားအသောက်ဖက်ကိုပေါ့အစားအသောက်ဆိုလို့ရှိရင်လည်းအမတို့က premium ဒီ brand တွေကိုရေသေးကောင်းတဲ့ brand တွေကိုအမတို့ကတိုက်ရိုက်ပေါ့နော်အဲ့လိုစားချုပ်တွေချုပ်ဆိုပြီးတော့ဟိုဥပမာဆို Perrier water နော် mineral water နောက်တစ်ခါ beverage farm cookies အဲ့လိုမျိုးဟိုအမတို့အများကြီးပေါ့ဒီwestern brand တွေများပါတယ်အဲ့ဒါတွေကိုအမတို့ဒီမှာစပြီးဖြန့်ဖြူပါတယ်အဲ့လိုဖြန့်ဖြူတဲ့အခါမှာလုံးဝအမအတွက်ကတော့လုပ်ငန်းသစ်ပေါ့နော်လုပ်ငန်းသစ် feel သစ်အမဒီ tourism မှာအဲ့ချိန်မှာအနည်း20လောက်လုပ်ပြီးနေပြီအဲ့တော့အမတို့ဒီကုမ္ပဏီကလည်း set up ဖြစ်နေပြီ system ကလည်းကောင်းနေပြီနောက်တစ်ခါအမရဲ့ဟိုဝန်ထမ်းတွေ manager တွေကလည်းနှစ်ပေါင်းများစွာအမစီမှာဟိုသူတို့ဟို manage လုပ်နေတဲ့လူတွေဆိုတော့မအနေနဲ့ကဒီခီးသွားလုပ်ငန်းကိုလွှတ်လို့ရတာပေါ့နော်လွှတ်လို့ရတယ်အဲ့ချိန်မှာအမကဒီခုနကdistribution နဲ့ import distribution ဘက်ကိုပြောင်းတာပေါ့ပြောင်းတဲ့ခါတော့အများကြီးလေ့လာရပါတယ်
မျိုးသမီးတယောက်လည်းဖြစ်တယ်ဟုတ်ကဲ့အဲ့တော့လုပ်ငန်းတွေလုပ်တဲ့အခါမှာမအနေနဲ့တစ်ခါကြာရင်တော့ဟိုဆုံးဖြတ်ရတာပေါ့နော်ဒီမိသားစုရဲ့လောက်ကင်အောင်မြင်မှုရဲ့ဒီဥစ္စာတွေ balance လောက်ရတာပေါ့လောက်ရတယ်ဆိုတော့အမအနေနဲ့ကဒီကလေးတွေကိုလည်းဟိုတာဝန်ကြီးတဲ့ထဲကိုပို့ခြင်းတယ်အဲ့လိုမျိုးရှိတာဟုတ်ရှိတော့အမအနေနဲ့ကတစ်ခါလေးကြာရင်ဟိုဒီဘက်ကိုရှော့ရတယ်ရှော့ရတယ်အဲ့လိုဟိုပွဲတစ်ခုကိုသွားမယ်ဆိုရင်မနက်ဝကင်းရမယ်မှန်းသိတယ်အဲ business ဟိုဟာတွေရမယ်မှန်းသိတယ်ဒါပေမဲ့အမမတော်ဘဲနဲ့အိမ်ပြန်ရတာမျိုးတွေပေါ့နော်အဲ့လိုရွေးချယ်မှုလေးတွေရှိတယ်အမအနေနဲ့အချို့ကိုယ်တိုင်းမှာအမကဟိုကန့်ကောက်ပါတယ်ဘာလို့ဆိုအဲ့ဒါကတော့အမရဲ့ယုံကြည်မှုတစ်ခုပေါ့နော်အမအနေနဲ့အမမိဘကိုအမြဲတမ်းစိတ်ချမ်းသာအောင်ထားတယ်အဲ့လိုမျိုးထားတယ်ပြီးတော့အမကိုကျေးဇူးရှိဘူးတဲ့သူတွေပေါ့အဲ့ကျေးဇူးရှိဘူးတဲ့သူတွေကိုအမအမြဲတမ်းဒီတရားရှိတယ်ငငယ်တော့ကပညာရေးဝန်ထမ်းတယောက်ဒါမှမဟုတ်တန်တမန်ဝန်ထမ်းတယောက်ဖြစ်ချင်ခဲ့ပေမယ့်သူ့ဘဝရဲ့အချိုးအခွေးတစ်ခုကိုကြုံခဲ့ရတဲ့အခါမှာတော့ဒေါ်စုတင်ကခရီးသွားလုပ်ငန်းတော့ကလည်းကိုဝင်ရောက်လာခဲ့ပါတယ်။အခုချိန်မှာဆိုရင်တော့ခရီးသွားလုပ်ငန်းအပြင်သွင်းကုန်လုပ်ငန်းတွေနဲ့ပါအောင်မြင်မှုတွေရရှိခဲ့တဲ့ဒေါ်စုတင်ဘလို့အချိုးအခွေးတွေကိုဖြတ်သန်းခဲ့တယ်ဆိုတာကိုကျွန်တော်တို့အခုနားထောင်နေရတာပါ။မတက်ဖက်တွေမှာလည်း Turning Point စီစဉ်ကိုစောင့်မျှော်ကြည့်ရှုပေးကြပါဦး။ကျွန်မအီဖြူလင်ပါရှင်။အောင်မြင်မှုလေးရောက်နေတာUAB, with you on your journey of life.